Hello မင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ Adobe After Effects မှာကျွန်တော်တို့ကနေပြီးတော့ making on project ဆိုတဲ့အကြောင်းအရာလေးကိုရှင်းပြပေးသွားမှာဖြစ်ပါတယ်ကိုတိုင်းကျွန်တော်တို့ Adobe After Effects မှာ project လေးတွေကိုဘယ်လိုမျိုးတည်ဆောက်မလဲပေါ့နော်project တည်ဆောက်တဲ့နည်းလမ်းလေးပဲဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ခဲ့ပေးဖို့တောင်းဆိုပါတယ်ကဲဒါဆိုရင်တော့အခု Adobe After Effects ကိုဝင်ပါမယ်နော် Adobe After Effects ကိုရောက်တော့တဲ့အခါမှာကျွန်တော်တို့နမူနာလုပ်ထားတဲ့ဗီဒီယိုလေးကိုအရင်ဆုံးကြည့်ရမှာဖြစ်ပါတယ်ဒီလိုမျိုး intro လုပ်မယ်ကဲဒါဆိုရင်တော့ကျွန်တော်တို့ လိုက်လုပ်ကြည့်အောင်အရင်ဆုံးကျွန်တော်တို့ကနေပြီးတော့ဒီမှာရှိနေတဲ့အရာတွေအကုန်လုံးကိုဆက်လက်မှတ်ပြီးတော့ဒီ delete ဆိုတဲ့ခလို့လေးကိုနှိပ်လိုက်မယ်နော်ဒါဆိုရင်ဘာမှမရှိတော့ကျွန်တော်တို့ကအသစ်ပေါ့နော်ဒီ Adobe After Effects မှာ project အသစ်စလုပ်မှာမလို့ဒီ new composition ယူပေးရမှာဖြစ်ပါတယ်နော် new composition ယူပြီးတော့ကျွန်တော်ဒီနေရာမှာ making ဆိုပြီးတော့နာမည်ပေးလိုက်မယ်နော် making OWNO project ပေါ့နော် PROJCP project ပြီးရင်တော့ဒီ second အတိုင်းပေါ့နော် second တော့ကျွန်တော်73 second လောက်တာမယ် okay နှိပ်ပါမယ်ဒါဆိုရင်တော့73 second သာဗီဒီယိုဟို conversation တစ်ခုရလာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ file တွေပေါ့နော်ဒီ file ရယ်ဒီ file ကိုပေါ့နော်ဒီ file ကိုဒီမှာထည့်လိုက်မယ်ကဲဒါဆိုရင်တော့အခုမိမိလိုချင်တဲ့အသံ file ရယ်နောက်ခံ background ရယ်ကိုကျွန်တော်ဒီ Adobe After Effects project တွေကိုထည့်ပေးပြီးတော့ဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်နောက်ထပ်တစ်ဆင့်ကြတော့ကျွန်တော်ဒီနေရာမှာ transparency grid ဖြစ်နေတဲ့ဆိုရင်တော့ဒီကောင်လေးတစ်ချက်နှိပ်လိုက်နော်ကဲပြီးရင်ကျွန်တော်စာရေးမယ်စာရေးဖို့အတွက် keyboard ပေါ်က control ရဲ့ T ရယ်ကိုနှိပ်မယ်နှိပ်ပြီးတော့ဒီနေရာမှာ click ရှက်ဒါ site ကတော့100လောလောဆယ်100ပေါ့နော်အဲ့နေရာမှာ MITDC control A လုံးမယ်အခုမြန်မာစာဖြစ်နေတဲ့အတွက် control A လုံးအရင်ဖြစ်ပါတယ်ပြီးရင်တော့ဒီနေရာလေးမှာ time newsroom လို့ရိုက်ထည့်ပေးရမှာဖြစ်ပါတယ် time newsroom MITDC ပေါ့နော် MITDC-YANGON official ပေါ့နော်MITDC official ဆိုပြီးတော့နာမည်ပေးလိုက်မယ်ပြီးရင်သူ့ကိုကျွန်တော်အလယ်စင်တာရှာချင်တယ်ဆိုရင်တော့ဒီ align ကိုတော့ပေးရမှာဖြစ်ပါတယ် window ကနေပြီးတော့ align ကိုဝင် align horizontal align vertical ပေါ့နော်ပြီးရင်တော့သူ့ကို tab key ကို caps lock ကိုပြန်နှိပ်ပေးလိုက်ပါဒီလိုမျိုးရလာလို့ရှိရင်အပေါ်တက်ရှင်တယ်ဆိုရင်တော့ shift ရဲ့left arrow နဲ့အပေါ်ဆွဲတင်တော့မှာဖြစ်ပါတယ် keyboard ပေါ်က control S ကိုနှိပ်ပြီးတော့ sit ပေးလို့ရပါတယ်တင်ပေးလို့ရပါတယ် MITDC official ဆိုပြီးတော့စာသားလေးရိုက်ထည့်လိုက်တာပေါ့နော်ပြီးရင်ကျွန်တော်ကနောက်ထပ်အောက်မှာစာသားတစ်ခုရိုက်ထည့်မှာမလို့သူ့ကိုကျွန်တော်ကနောက်ထပ် layer တစ်ခုထပ်ပေါ်မှာမလို့ control D ကိုနှိပ်လို့ရသလို edit ကနေပြီးတော့ duplicate လုပ်လို့ရပါတယ် control D နှိပ်လို့လည်းရပါတယ်ကဲဒါဆိုရင်တော့ layer နှစ်ခုဖြစ်သွားပြီဆိုတော့အောက်ကိုတစ်ခုဆွဲချလိုက်မယ်နော်အောက်ကိုတစ်ခုဆွဲချမယ်ပြီးရင်ဒီမှာဒီနှစ်ခုလုံးကို select မှတ်မယ် select မှတ်ရင်မှာ100အစား200ထားလိုက်မယ်နော်200ပေါ့နော်ပြီးရင်သူ့ကိုအောက်ကိုနည်းနည်းရှာမယ်ဒါဆိုရင်တော့ကျွန်တော်ဒီနေရာမှာမြန်မာစာအစားထိုးမယ်ပေါ့နော်မြန်မာစာအစားထိုးခြင်းလဲဆိုတော့ control ရေလုံးမယ်ကိုဘိုးကျော်ဝင်းပေါ့နော်ဒါဆိုရင်တော့သူကစလုံးက small cap ဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့ကဒီ selection 2ကိုယူပြီးတော့ all caps လုံးမယ်ဆိုရင်ဒီ character ထက်မှာပါတဲ့ TD ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါဒါကကြောင့် all caps ပေါ့နော်ကဲပြီးရင်ဒီနှစ်ခုကိုကျွန်တော်တို့က200များတယ်ဆိုရင်180လောက်ထားပါမယ်ပေါ့နော်180လေးများတယ်ဆိုရင်150ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာ effect လေးတွေထည့်မယ်နော်ဒီ MITDC official ဆိုတဲ့ဟာကို color လေး change မယ်ပေါ့နော် font color change မယ်ဆိုရင်တော့ဒီအဖြူရောင်လေးနဲ့ပဲကျွန်တော်ထည့်ပေးလိုက်မယ်ပြီးရင်တော့ကျွန်တော်တို့ကနေပြီးတော့ဒီ MITDC official ဆိုတဲ့ YouTube channel ပေါ့နော်သူရဲ့နာမည်ကိုကျွန်တော်ကဘာလုပ်မလဲဆိုတော့ effect လေးတစ်ခုလောက်ထည့်မယ်အဲ့ effect ကိုထည့်ဖို့အတွက် effect and preset ကိုတော့ပေးရမှာဖြစ်ပါတယ် effect and preset ကတော့လည်းရတယ်လို့ကျွန်တော်တို့ဒီနေရာမှာဒီ effect ကလည်းတော့လို့ရတာပေါ့နော်ဒီကနေပြီးတော့လည်းဝင်လို့ရတယ်အဲ့နေရာမှာကျွန်တော်တို့က CC Lightweight ဆိုပြီးတော့နာမည်ရိုက်ထည့်ပေးရမှာဖြစ်ပါတယ် CC Lightweight ပေါ့နော်ဒီ transition က CC Lightweight ကိုကျွန်တော် MITDC official ဆိုတဲ့ဒီ layer ထည့်ကိုဆွဲထည့်လိုက်တယ်ဆွဲထည့်လိုက်တဲ့အခါမှာကျွန်တော်တို့က completion မှာ0ထားတယ်0ထားပြီးတော့ကျွန်တော်ဒီ3 second ကိုတော့မယ်0300နော်3 second မှာကြာတော့ကျွန်တော်100လောက်ရိုက်ထည့်လိုက်မယ်100ဒီအနေထားဖြစ်တော့မယ် play ကြည့်လိုက်မယ်
ဒါဆိုရင်ဒီလိုပုံစံမျိုးဖြစ်သွားအဲ့နေရာမှာကျွန်တော်မြင်ခွင့်ကဒီမှာ round နဲ့ပေါ့နော် round နဲ့နေပြီးတော့ပေါ်ရတယ်နောက်တစ်ခုကပါရှိတယ်ဆိုတော့ DOS ဆိုရင်ဒီလိုပုံစံမျိုးတကားပွင့်တဲ့ပုံစံမျိုးပေါ့နော်တကားပွင့်တဲ့ပုံစံမျိုးနဲ့သူ့ကို position နဲ့ဆိုရင် DOS ကိုရွေးမယ်ပြီးရင်ကျွန်တော်ကနေပြီးတော့သူ့ကိုဒီ effect တစ်ခုထည့်ပြီးတော့ဆိုရင်တော့နောက်ထပ် effect တစ်ခုထပ်ထည့်ဖို့အတွက်ပေါ့နော်ဒါကြတော့ကျွန်တော်တို့ကဘာဖြစ်လို့လဲဆိုတော့ဒီကောင်ကဒီမှာ0ဖြစ်နေတယ်0ဆိုတော့သူကအလုံးမလုံးသေးဘူးလေအဲ့ခါကျတော့ကျွန်တော်ကဒီကောင်နဲ့ဒီကောင်ကိုပြောင်းပြန်လုပ်အောင် keyboard bar U ကိုနှိပ်လိုက်နော် U ကိုနှိပ်လိုက်ပြီးတော့ကျွန်တော်ဒီ0ကိုဒီမှာထားမယ်ဒီ100ကိုဒီမှာလာထားမယ်အဲ့လို့ဆိုရင်ဘယ်လိုဖြစ်မလဲ play ကြည့်လိုက်မယ်သူကစာရေးတဲ့ပုံစံမျိုးဖြစ်သွားနော်ဖြောက်တဲ့ပုံစံမျိုးလေးရှိတယ်ရေးတဲ့ပေါ်စေတဲ့ပုံစံမျိုးရှိတယ်ဖြောက်တဲ့ပုံစံမျိုးရှိတယ်နှစ်မျိုးရှိတယ်ပေါ့နော်ကျွန်တော်တို့ကဒါကိုဒီလိုပုံစံမျိုးအဲ့ဒါဆိုရင်တော့အခုကျွန်တော်တို့ကဒီလိုပုံစံမျိုးကိုကျွန်တော်တို့ကဒါစာရေးတဲ့ပုံစံမျိုးဖြစ်သွားပါပေါ့နော်ဒီလိုပုံစံမျိုးဖန်တီးရှင်နေဆိုရင်တော့ဒါရပြီလို့ပြောမှာပေါ့နော်တချို့ကြတော့လည်းရေးတာမဟုတ်ဘူးနဲ့ဖြောက်တဲ့ဟာလေးလုပ်ရှင်နေဆိုရင်လည်းဖြောက်တဲ့ပုံစံမျိုးလုပ်ဖို့အတွက်ကျွန်တော်တို့ဒီကောင်နဲ့ဒီ keeping ကို back ဆုပ်လိုက်ပေါ့နော်နှစ်ခုကို back ဖြောင်းလိုက်မယ်ဖြောင်းပြန်လုပ်လိုက်မယ်ဒါကြတော့သူကဖြောက်တဲ့ဟာပေါ့နော်ဖြောက်တဲ့ဟာမလို့ရှင်ကျွန်တော်တို့ကရေးတဲ့ဟာပဲလို့ရှင်နဲ့ရေးမယ်ပေါ့နော်အဲ့လိုဆိုရင်ဒီဖြောက်တဲ့ဟာကိုကျွန်တော်တို့ကပိတ်လိုက်ပြီမှာဖြောင်းပြန်လုပ်လိုက်မယ်ပေါ့နော်ပြီးပြီဆိုရင်တော့ဒီလိုပုံစံမျိုးရေးတာကိုမြင်ရမှာဖြစ်ပါတယ်သူ့ကိုနည်းနည်းအဝေးထားမလား4 second လောက်ထားမယ်ဆိုရင်တော့ play ကြည့်လိုက်ပါနော် play တဲ့အခါမှာကျွန်တော်တို့ကိုယ်ဆက်အပေါ်မူတည်ပြီးတော့ half ရယ်တားရယ်ဆိုပြီးတော့ရွေးပေးထားလို့ရတယ်တားနဲ့ပဲရွေးမယ်ဆိုရင်ရပါတယ်ဒါကြတော့စာရေးတဲ့ပုံစံမျိုးဖြစ်ပါတယ်နော်ဖြောက်တဲ့ပုံစံမျိုးကလေးလွေးတယ်နော်ကဲပြီးရင်တော့ဒီအောက်ကလေယာမှာကျွန်တော်နောက်ထပ်ဘာသုံးမလဲဆိုတော့နောက်ထပ် effect တစ်ခုသုံးပါမယ်နော်နောက်ထပ် effect တစ်ခုကြတော့ဒီကိုဘိုဂျိုဝင်းဆိုတဲ့နေရာမှာ CC Jaws နော် CC Jaws effect ကိုထည့်ပါမယ်နော် CC Jaws effect ကိုဆွဲထည့်လိုက်ပါပြီကဲဒါဆိုရင်တော့အခုဒီနေထားလေးရတော့ဖြစ်ပါတယ်ဒီနေထားမှာကျွန်တော်က completion ကိုဘာထားမလဲဆိုတော့100ထားမယ်100ထားပြီးတော့ကျွန်တော်တို့လိုချင်တဲ့အတိုင်းအတာကိုတော့မယ်ရပြီဆိုရင်တော့ဒီနေရာမှာ0ထားမယ်ဒီလိုပုံစံမျိုးဖြစ်သွားမယ်ပြီးရင်သူ့ကို color လေး change ချင်တယ်ဆိုရင်ဘာမှ change ရလဲဆိုတော့character ထည့်လာမယ်အဖြူ color ပေါ့နော်အဖြူ color ကိုရွေးမယ် okay ပေးမယ် keyboard က control S နှိပ်မယ်ပြီးရင်ကျွန်တော်တို့သူ့ကိုအဖက်တစ်ခုထပ်ထည့်မယ်ပေါ့နော်အဖက်ကိုကြတော့ MITDC option မှာအရင်ဆုံးထည့်ပေးလိုက်မယ်အဲ့ဒီအဖက်ကကြတော့glow effect GLOW glow ပေါ့နော်glow effect stylus glow effect ဖြစ်ပါတယ် glow effect glow threshold glow radius ကို25လောက်ထားလိုက်မယ်ဒီလိုပုံစံမျိုးလင်းတော့မယ်ပေါ့နော်ကဲဒါဆိုရင်တော့ glow effect ကလည်းထည့်ပြီးတော့ဖြစ်ပါတယ်ကဲဒါဆိုရင်တော့အခုဒီအစင်းနဲ့ဆင်းရလာပြီဆိုရင်ကျွန်တော်တို့ကလိုချင်တဲ့ background ထည့်ပါမယ်ဒီ background လေးကအရင်သိနေတာမလို့ပေါ့နော်ကျွန်တော်တို့က right click ထောက်မယ် transform လုပ်မယ်fit to come လုပ်လို့ရပါတယ်သူကကြတော့ fit size ဖြစ်တော့မှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်အသံ file လေးတွေကိုကစားမယ်ပေါ့နော် keyboard ပေါ်က L ကိုတစ်ချက်နဲ့လိုက်ပါ L ကိုတစ်ချက်နဲ့လိုက်တော့ဒီ2 second မှာကျွန်တော်က keeping လုံးဖွင့်မယ်ပြီးတော့အစားလာမယ် minus ဖြစ်တော့မယ်ပြီးရင်ကျွန်တော်ဒီ10 second ဆိုတဲ့နေရာလေးကိုလာမယ်10 second ဆိုတဲ့နေရာလေးမှာဒီ11မှာထားမယ်ထားပြီးတော့ keeping တစ်လုံးထည့်ယူမယ်00ပုံမှန်အနေထားပြီးရင်တော့နောက်ကွယ်ကိုကျွန်တော်အဲ့မှာ0ထားလိုက်နော်0မဟုတ်ဘဲနဲ့ -0 ပေါ့နော် -0 ထားပေးလိုက်မှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုဒီပုံစံအတိုင်းကိုမြင်ရမှာဖြစ်ပါတယ်သူ့ကိုfit size လုပ်မယ်တက်ကီခေါ်မယ် play မယ်ဒီလိုပုံစံမျိုးလေးဖြစ်တော့ဒီစာလုံးကာလာတွေရောမိမိတို့ကြိုက်တဲ့ကာလာထည့်လို့ရလားဆိုတော့ရပါတယ်မိမိတို့ကြိုက်တဲ့ကာလာထည့်ဖို့အတွက်ဒီစာလုံး font text ကိုရွေးမယ် character ကိုလာမယ်အဖြူအောင်စားကျွန်တော်အနီအောင်ထည့်လို့ရတယ်ပြီးရင်ဒီကိုဘိုဂျိုဝင်းဆိုတဲ့နေရာမှာအဖြူအောင်စားကျွန်တော်တို့ကအပြာရောင်ထည့်လို့ရပါတယ်ကဲဒါဆိုရင်တော့ဒီနေသားလေးကိုဖြစ်တော့ဆိုတော့
တော်တော်လေးပြည့်စုံမယ်လို့ယူဆပါတယ်ကဲဒါဆိုရင် play ကြည့်လိုက်ပါမယ်နောက်ထပ်တစ်ချက်လောက်နော်ဒီနေထားကိုကြိုင်နှစ်သက်မယ်လို့ယူဆပါတယ်ကျွန်တော်တို့ရဲ့ဗီဒီယိုသင်ခန်းစာဖိုင်လေးတွေကအကျိုးတစ်စုံတစ်ခုရှိတယ်ဆိုရင်တော့တခြားသောသင်ငယ်ချင်းတွေအတွက်မျှဝေခဲ့ပါအောင်နော် like and share လေးလုပ်ဖို့လည်းမမေ့ပါနဲ့နော်အားလုံးပဲကျေးဇူးတင်ပါတယ်နော်